ပြသနေတဲ့ဗီဒီယိုတွေကိုပုံမထည့်အောင်ပံ့ပိုးပြီးတော့ထည့်ပေးတဲ့ယခုလိုပုံတွေကို memes လို့အသံထွက်ပါတယ်ယခုတော့ YouTube တို့ TikTok တို့မှာတင်ပြနေတဲ့ဗီဒီယိုတွေ reaction ဗီဒီယိုတွေမှာဟာတာအတူထွားဗီဒီယိုတွေပြက်လုံးတွေနောက် TikTok ဟာတာတွေဇာလန်းတို့တွေမှာကြည့်ရှုသူပရိသတ်တွေကိုပုံမဆွဲဆောင်အောင်ဇာလန်းကိုအားဖြည့်ပေးနိုင်အောင်ရည်စရာပြက်လုံးတွေကိုပုံမပြီးဟာတာမြောက်လာအောင်တချို့နေရာတွေမှာဆိုတွေးလေပို့ပြီးရရလေအောင်memes အပိုင်းတွေကိုထည့်သွင်းပြီးတော့ edit လုပ်တတ်လာကြပါတယ် memes တွေဟာ image တွေဖြစ်နိုင်လို့ဗီဒီယိုအပိုင်းတွေလည်းဖြစ်နိုင်ပါတယ်ပြီးရင် GIF ပုံတွေလည်းဖြစ်နိုင်ပါတယ်တချို့ဆိုရုပ်ရှင်ဇာတ်ကားကဗီဒီယိုကအပိုင်းအစအတူလေးတွေဖြစ်နိုင်ပါတယ်တချို့ဆို viral ဖြစ်ခဲ့တဲ့အသုံးအနှုန်းအပြောဆိုရုပ်ပြမျိုးလည်းဖြစ်တတ်ပါတယ်အဓိကတော့မိမိထည့်သွင်းဖော်ပြတဲ့ဇာတ်ကွက်ပေါ်မူတည်ပြီးတော့ like ဖက်တဲ့ memes ထည့်သွင်းနိုင်ရင်ပရိသတ်အကြိုက်ဟတ်ထိတဲ့ပြက်ကွက်တွေဖြစ်သွားနိုင်ပါတယ်အလွန်ကျွံထည့်သွင်းပြန်တော့လည်းတိတ်ကြည့်လို့မကောင်းပါဘူးတကယ်တော့ YouTuber နဲ့ TikTok ဖန်တီးသူများဟာဗီဒီယိုလောက်အောင်မှာ edit လုပ်တာတိတ်လွယ်ကူတဲ့ကိစ္စတော့မဟုတ်ပါဘူးအတော်အချိန်ပေးအထက်ထက်စီစစ်ပြီး edit လုပ်ပြီးမှတင်ရတဲ့ကိစ္စဖြစ်ပါတယ် memes တွေကိုဘယ်ကရနိုင်ပါသလဲ Google search box ထဲမှာပြောစရာ funny memes ဆိုပြီးတော့ရိုက်ထည့်ရှာပြီး download လုပ်နိုင်တယ်လို့ YouTube မှာလည်းပဲ memes ဆိုပြီးတော့ရိုက်ရှာပြီးတော့ရင်အဲ့ဒီ link ကို copy ယူပြီးတော့ down ယူနိုင်ပါတယ်ကဲလုပ်ပုံလုပ်နည်းလေးကြည့်အောင်ပါဒီထဲမှာအသုံးပြုထားတဲ့ memes တွေရဲ့ link ကိုတော့ description မှာဖော်ပြပေးထားပါတယ်အသုံးပြုခြင်းယူသုံးနိုင်ပါတယ်အဲ့တော့ကပထမဆုံးမိမိတို့ဖုန်းနဲ့ CapCut ကိုနှိပ်ပြီးတော့ new project ကိုနှိပ်ဖွင့်လိုက်ပါပြီးလို့ရှိရင် gallery ပွင့်လာရင်ဒီထဲကမိမိထည့်လို့တဲ့ဗီဒီယိုပိုင်းတွေကိုရွေးပြီးတော့ထည့်ပေးရပါမယ်အဲ့တော့ပြီးရင် add ကိုနှိပ်လိုက်ရင်မိမိတို့ edit လုပ်မဲ့ဗီဒီယိုဖိုင်လေးက edit လုပ်တဲ့စာမျက်နှာကိုရောက်ရှိလို့လာပါပြီအဲ့တော့ဒီဗီဒီယိုဖိုင်လေးကိုမိမိတို့ကဒီမှာ16အချိုးခိုးလောက်ထားတဲ့အတွက် frame ပြည့်အောင်ကျွန်တော်အခုလိုဆွဲဆန့်လိုက်ပါမယ်အဲ့တော့ plan အပြည့်ကျွန်တော်ပေါ့နော်ဒီ frame အပြည့်ရအောင်ဒီမှာထည့်ပြီးပြီဆိုရင်တော့ကဲဒီအပိုင်းလေးကိုဖွင့်ကြည့်အောင်ဘယ်နားမှာမိမိတို့ဒီ memes တွေကိုထည့်ကြတာလဲအဲ့တော့ထူးခြားတဲ့နေရာပေါ့နော်ကျွန်တော်အထူးပြုချင်တဲ့နေရာကိုထည့်ရမှာဖြစ်ပါတယ်ဒါကြောင့်ဒီလိုမျိုးစတန့်ထွင်တဲ့နေရာတွေထူးခြားတဲ့နေရာတွေကိုမိမိတို့ရွေးပြီးတော့နေရာမှတ်သားပေးရမှာဖြစ်ပါတယ်ဟယ်လီကော်ပတာရဲ့အောက်တန်းကိုမင်းသားလှမ်းကင်တဲ့အခန်းကိုကျွန်တော်က memes ကိုထည့်ချင်ပါတယ်ဒါကြောင့်မလို့အဲ့ဒီနေရာအတွက်ကို over လေးကိုနှိပ်လိုက်မယ်ပြီးရင်ထပ်ပေါ်လာတဲ့ add over လေးကိုထပ်ပြီးနှိပ်လိုက်ပါမယ်ပြီးတော့မှမိမိတို့ရဲ့ album တွေကdown ယူထားတဲ့ memes files ကို video files ကိုရွေးထည့်ပေးရမှာဖြစ်ပါတယ်အောက်က add one ကိုနှိပ်လိုက်ရင်ဖြင့်ဒီ memes video files ဟာမိမိတို့ရဲ့ edit လုပ်တဲ့စာမျက်နှာကိုရောက်သွားပါပြီအဲ့တော့ဒီထဲမှာမိမိထည့်ခြင်းတဲ့ memes အပိုင်းလေးကိုရွေးပြီးတော့ဒီမှာတီးဖြတ်ပြီးဖြတ်တောက်ပေးရမှာဖြစ်ပါတယ်ဒီမှာတော့ memes အားလုံးမသုံးပါဘူးမိမိတို့ထည့်ခြင်းတဲ့ memes တစ်ခွက်ကိုပဲရွေးချယ်ပြီးတော့ဖြတ်တောက်ပြီးတော့ဒီမှာထည့်ပေးရမှာဖြစ်ပါတယ်အဲ့တော့ဒီမှာကြည့်ပြီးတော့ကျွန်တော်ဖြတ်တောက်ဖို့ကိုကြည့်ထားအောင်ပါတချို့ကြတော့ memes ကိုဒီလိုအကွက်အပြည့်ပေါ့နော်အဲ့လိုထည့်သုံးကြပါတယ်တချို့ကြတော့လည်းသူကအကွက်အသေးလေးနဲ့ဖော်ပြတတ်ပါတယ်မင်းသားကဟယ်လီကော်ပတာအောက်ကတန်းကိုခုံအုပ်ပြီးဖမ်းကင်တဲ့အခန်းကိုပုံမအားတဲ့အခန်းအနေနဲ့ memes ကိုကွက်ပြီးထည့်ပြီးသုံးပြတဲ့အခန်းဖြစ်ပါတယ်နောက်တစ်မျိုး memes ကိုအကွက်သေးအနေနဲ့ပြလို့ရပါသေးတယ်။ဗါတယ်အဲ့တော့အကွက်သေးလေးနဲ့ပေါ်ပြမယ်ဆိုရင် memes လေးအားလေးကို select လုပ်မယ်ပြီးရင်လက်ညှိုးနဲ့လက်မှာကြားထားပြီးတော့ရင်ခြုံပလိုက်မယ်ပြီးလို့ရှိရင်လိုချင်တဲ့နေရာပေါ့နော်လွတ်တဲ့တောင့်တဲ့နေရာကိုဆွဲပြီးကတ်ထားပေးလိုက်ပါမယ်။ပြီးရင်တော့အောက်က option တန်းထဲကနေပြီးတော့ max ကိုရွေးပြီးတော့နှိပ်ပေးလိုက်ပါမယ်။အဲ့တော့ max ထဲမှာမိမိတို့ကဆက်ဝိုင်းပုံလေးကိုပေါ့နော် circle ကိုရွေးပြီးနှိပ်ပေးလိုက်ပါမယ်။ဆောနာက memes ကိုဆက်ဝိုင်းပုံမြင်မှာဖြစ်ပါတယ်ပြီးတော့မှဒီမြားနှစ်ဖက်ကိုကြည့်ပြီးတော့ရင်မိမိပါဝင်လို့တဲ့ memes ရဲ့အစိတ်ပိုင်းလေးကိုဆက်ဝိုင်းချက်ပေးခြင်းအပြင်ထည့်သွင်းပေးနိုင်ပါတယ်အဲ့တော့ဒီမှာလိုသလိုဆက်ဝိုင်းကိုအနားသက်ကိုကြည့်ပြီးတော့ရင်ညှိယူပြီးတော့မိမိရဲ့ memes ရဲ့အကျယ်ဝန်းကိုထည့်သွင်းဖို့လိုပါတယ်အဲ့တော့ပြီးပြီဆိုတော့မှဒီဆက်ဝိုင်းကိုအကျဉ်းကျယ်လဲထပ်ပြီးလုပ်လို့ရပါသေးတယ်အဲ့တော့လောလောဆယ်တော့ပါဝင်လို့တဲ့အပိုင်းကိုဆက်ဝိုင်းနဲ့ညှိပေးလိုက်ပါပြီးပြီဆိုရင်တော့ memes ဆက်ဝိုင်းကိုဘယ်နာထားခြင်းလဲအဲ့မှာရွှေ့မယ်ကျင်းတယ်ကျဲတယ်လေဒီမှာ
ခုနဘေးကမြားလေးနဲ့ပဲလက်ညှိုးနှက်မလေးကိုညှပ်ပြီးတော့ရင်လုပ်လို့ရပါတယ်ကဲယခုလိုလုပ်ပြီးသွားပြီဆိုတော့ meme ကိုဒီဆက်ဝိုင်းပုံလေးပေါ်လာပုံလေးကိုဒီမှာရှုစားကြည့်အောင်ပါအဲ့ဒီလိုမျိုးပဲဒီခုနဗီဒီယိုပိုင်းလေးမှာနောက် memes တခုကိုလည်းပဲထည့်သွင်းပြသပါအောင်မယ်အဲ့တော့နှစ်ပိုင်းပေါ့နော်ဒီမှာထည့်ထားပါတယ်ကြည့်အောင်ပါအဲ့တော့ဒုတိယထည့်ထားတဲ့ memes ရဲ့ရလဒ်ကိုကြည့်လိုက်အောင်ပါပြီးတော့ဗီဒီယို export ထုတ်ဖို့အတွက်ဒီမြားနေရာလေးကိုနှိပ်ပေးရပါမယ်အဲ့လိုနှိပ်ပြီးရင်ဒီဗီဒီယိုလေးကိုမိမိတို့ဖုန်းထဲမှာ export လုပ်ပြီးတော့ download လုပ်ပြီးတော့သိမ်းပေးထားပါလိမ့်မယ်ပြီးရင်ဓာတ်နေရာကိုဆက်ပြီးတော့နှိပ်ပေးရပါမယ်ဒါဆိုရင်မိမိတို့ရဲ့ဗီဒီယိုကဖုန်းထဲကိုအဆင့်တဲ့အသုံးပြုလို့ရရှိနေပြီဖြစ်ပါတယ်ဟုတ်ကဲ့ပါဒီဗီဒီယိုလေးကတော့မိမိတို့ရဲ့ဗီဒီယိုပြတ်ကွက်ထဲမှာ memes တွေကိုဘယ်လိုထည့်သွင်းအသုံးပြုမလဲဆိုတဲ့အပိုင်းလေးကိုပြသပေးတဲ့ဗီဒီယိုလေးပဲဖြစ်ပါတယ်ဗီဒီယိုလေးကိုနှစ်သက်လိမ့်မယ်လို့မျှော်လင့်ပါတယ်နှစ်သက်ဖြစ် like share comment လေးလုပ်ပြီးအားပေးကြပါအောင်Kantkaw knowledge sharing channel ကိုလည်းပဲ subscribe မလုပ်ရသေးတဲ့မိတ်ဆွေတွေများ subscribe လုပ်ပြီးအားပေးကြပါနောက်ထပ်လာမယ့်ဗီဒီယိုများမှာထပ်မံဆုံကြပါစို့အားလုံးကိုကျေးဇူးတင်ပါတယ်ယခုလိုအစားဆုံးကြည့်ပြီးတော့အထူးပဲကျေးဇူးတင်ပါတယ်ထပ်မံဆုံကြပါစို့ bye bye